ဒီနေ့မှာတော့အာဆီယံဒေတာတွင်ကစူကျင်းဝေမြန်မာဆောင်လီးပြိုင်ပွဲတွေအကြောင်းကိုစူးစီးတင်ဆက်ပေးခြင်းပါတယ်။အာရှအကစားမီဒီယာတခုဖြစ်တဲ့အာဆီယံဖုတ်ဘောရဲ့ကောက်ယူခဲ့တဲ့စစ်တမ်းတွေဟာအာဆီယံဒေတာတွင်ကလီးပြိုင်ပွဲတွေအနက်စူကျင်းဝေမြန်မာဆောင်လီးပြိုင်ပွဲ6ခုရှိပြီးအဲ့ဒီထဲမှာတော့ရှင်မြန်မာတို့ရဲ့မြန်မာလီးကတော့ပါဝင်နေခြင်းမရှိပါဘူး။ခမာလီ2019ခုနှစ်နောက်ပိုင်းတွေကအရှင်ဟုန်ပြင်းပြင်းနဲ့တိုးတက်လာတဲ့ခမာလီဟာအာဆီယံဒေတာတွင်စွန်ကျဲခွေမြန်မာဆောင်လီးတွေထဲမှာအဆင့်6နေရာကနေရပ်တည်နေပါတယ်။ခမာလီယာ1982ခုနှစ်မှာစီမီပရိုလီးဖြစ်20ကျင်းပခဲ့ပြီးတော့2005ခုနှစ်မှာပရော်ဖက်ရှင်နယ်လီးကိုပြောင်းလဲကျင်းပခဲ့တာဖြစ်ပါတယ်။ခမာလီပြိုင်ပွဲကိုအသင်းပေါင်း8000ကဝင်ရောက်ရှင်ပြိုင်လျက်ရှိပြီးချန်ပီယံဆူပလိုက်ယာရှိတဲ့အသင်းကိုတော့အမေရိကန်ဒေါ်လာ38000ထိချေမြင့်ပါတယ်။စင်ကာပူလီစွန်ကျဲခွေမြန်မာဆောင်လီးတွေရဲ့အဆင့်9နေရာမှာတော့စင်ကာပူလီးကရပ်တည်နေပါတယ်စင်ကာပူပရီးမီးယားလီးလိုလူသိများတဲ့စင်ကာပူလီးကို1996ခုနှစ်မှာစတင်ထိထောင်ခဲ့ပြီး2018ခုနှစ်မှာတော့ပြည်ပကလပ်အသင်းတွေကိုပါလီးပြိုင်ပွဲအတင်ဝင်ရောက်ရှင်ပြိုင်ခွင့်ပေးခဲ့တာကြောင့်အာဆီယံဒေတာတွင်ထူးခြားတဲ့လီးပြိုင်ပွဲတစ်ခုဖြစ်လာခဲ့ပါတယ်စင်ကာပူလီးကိုတော့အသင်းပေါင်း9သင်းကဝင်ရောက်ရှင်ပြိုင်နေကြပြီးချန်ပီယံဆူပလာရရှိတဲ့အသင်းကိုတော့အမေရိကန်ဒေါ်လာ13,300ထိချေမြင့်မှာဖြစ်ပါတယ်အင်ဒိုနီးရှားလီးအာဆီယံဒေတာရဲ့ကြောက်စရာအကောင်းဆုံးလီးပြိုင်ပွဲတစ်ခုဖြစ်တဲ့အင်ဒိုနီးရှားလီးယားဒီစီယာရဲ့အဆင့်၄နေရာမှာရပ်တည်နေပါတယ်2008ခုနှစ်ကမှစတင်ကျင်းပခဲ့တဲ့အင်ဒိုနီးရှားလီးယားသက်တမ်းအားဖြင့်15နှစ်သာရှိသေးပေမဲ့အသင်းပေါင်း18သင်းဝင်ရောက်ရှင်ပြိုင်ကြပြီးပွဲစဉ်တိုင်းလိုလိုမှာပြန်ဆိုင်မှုပြင်းထန်လေးရှိပါတယ်အင်ဒိုလီးကတော့ချန်ပီယံဖြစ်ရပ်တည်နိုင်တဲ့အသင်းကိုအမေရိကန်ဒေါ်လာ13,400ထိချင်းပြင်းပါတယ် BNL လီး1989နှစ်လောက်ထဲကprofessional လီးပြိုင်ပွဲကိုစတင်ခဲ့တဲ့ BNL လီးကတော့အဆင့်3နေရာမှာရပ်တည်နေပါတယ် BNL လီးကိုအသင်းပေါင်း12သင်းကဝင်ရောက်ရှင်ပြိုင်ချပြီးချန်ပီယံဖြစ်တဲ့အသင်းကတော့စုချင်းငွေ American Dollar 23,400ထိရရှိမှာဖြစ်ပါတယ်ထိုင်းလီးနာမည်ကြီးမြန်မာလူရေးစင်ကစားသမားချို့တွားရောက်ကစားနေကြတယ်လို့မြန်မာဘောလုံးချစ်ပရိသတ်တွေနဲ့ရင်းနှီးပြီးသားဖြစ်တဲ့ထိုင်းလီးကတော့အဆင့်1နေရာမှာသာရပ်တည်နေပါတယ်ထိုင်းလီးပြိုင်ပွဲဟာ1996ခုနှစ်မှာစတင်ကျင်းပခဲ့ပေမဲ့အကျိန်းနဲ့ရှိတဲ့ပြိုင်ပွဲတစ်ခုဖြစ်တာကြောင့်အာရှပြင်ကဘာအထိထိုးပေါက်နိုင်ခဲ့တဲ့လီးပြိုင်ပွဲတစ်ခုလည်းဖြစ်ပါတယ်။ထိုင်းလီးကိုတော့အသင်းပေါင်း16သင်းကဝင်ရောက်ရှင်ပြိုင်ကြပြီးပိုဆွဲတဲ့အသင်းကိုအမေရိကန်ဒေါ်လာ29,100ထိချေမြင့်ပါတယ်။မလေးရှားလီးမြန်မာကစားသမားတွေဖြစ်တဲ့ဇော်မင်းထွန်းဟိန်ထက်အောင်နဲ့ကျော်မင်းဦးတို့တွားရောက်ကစားနေတဲ့မလေးရှားလီးကတော့အာဆီယံဒေတာရဲ့စုချင်းငွေအမြင့်မားဆုံးလီးဖြစ်ရပ်တည်နေပါတယ်။2004ခုနှစ်ကမှစတင်ကျင်းပခဲ့တဲ့မလေးရှားလီးကိုအသင်းပေါင်း14သင်းကဝင်ရောက်ရှင်ပြိုင်နေကြသလိုချန်ပီယံသင်းကတော့အမေရိကန်ဒေါ်လာ5,400ထိရရှိမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အာဆီယံဒေတာတွင်ကစွန်ကျဲခွေမြန်မာဆောင်လီးပြိုင်ပွဲတွေအကြောင်းကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။